อารมณ์เป็นลาวาจะมาคุเมราปลาช่อนจอดีเลโกพิลูกพยาไปมาเปียปานะอเมราปลาช่อนจอดพิลูกพยาตัวอคุอเมราโอยงซงพิลูกบ้านะเมราตะกิโลโกเตชาตันเซนบีอาเนจีเนจะต้นพิลูกแทบาบีบีสโลชิเนาะยีมยกเอาแทบิโรมาซาโกสะเวตินซอนเนตะซอนแทบิโรมาลูอีอองปิ๊บทาไปมาဖြစ်ပါတယ်ပြုတ်ထားတဲ့အမဲသားလေးအခုလိုမျိုးလို့ဤသွားတဲ့အထိဒီကိုခန်းတဲ့အထိကိုတည်ပေးမှဖြစ်ပါတယ်ပြီးပြီဆိုလို့ရှိရင်တော့ဂျင်းဖက်ကလေးတွေကိုရွေးပြီးတော့မှထုတ်ပေးပါမယ်ပြီးပြီဆိုလို့ရှိရင်တော့အခုလိုမျိုးတဲအိုးကြီးတဲ့ထဲမှာကြောင်းထည့်ပြီးတော့မှဒီရေးကိုမီးအေးအေးလေးနဲ့ခန်းသွားအောင်တည်အားပါမယ်အခုလိုတဲထိုင်းရင်းထဲကနေဒီအမဲသားလေးတွေကိုမွှားသွားအောင်လို့အခုလိုခွာခွာပေးပါမယ်အခုလိုဒီအကားတွေကိုတစ်ခါတည်းနူးအီအောင်ပြုတ်ပြီးတော့မှသူရဲ့ပြုတ်ရည်နဲ့ပဲတစ်ခါတည်းခမ်းသွားတဲ့အထိပြန်ပြီးတော့မှအမြင်လေးတွေကိုခြောက်လာတဲ့အထိကိုယ်ထဲမှာလိမ့်နေမှဖြစ်ပါတယ်ကိုယ်လည်းမေးပြလို့တဲ့အတွက်ကြောင့်မလို့ဒီအကားထဲမှာထည့်ထားတဲ့အရာဓာတ်တွေသူ့ရဲ့အသားရဲ့နှုတ်ရှိပြီးတာအရာတွေအကုန်လုံးကဒီအသားထဲမှာပဲကျန်ရှိနေမှဖြစ်ပါတယ်အခုလိုမီးအေးလေးနဲ့ဒီလိုမျိုးမူရင်းကနေအသားလေးတွေခြောက်လာပြီဆိုလို့ရှိရင်တော့နောက်ထပ်အိုးတစ်ခုတက်တက်နဲ့ကျွတ်ကျွတ်နီကိုကြော်ပါမယ်စီပူပြီဆိုလို့ရှိရင်တော့ကျွတ်ကျွတ်ကြော်ကိုကျွတ်ကျွတ်နီကိုထဲကြော်ပါမယ်ပုံမှန်အားဖြင့်တော့ကျွတ်ကျွတ်နီဒီလိုမျိုးအမဲသား1ကီလို1ကီလိုခွဲအတွက်ဆိုလို့ရှိရင်ကျွတ်ကျွတ်နီကို50တာအပိတ်တာလောက်ကိုထည့်လို့ရပါတယ်ဒီမှာကကြော်ပြီးတဲ့ကျွတ်ကျွတ်နီကိုတွဲသုံးမှဖြစ်တဲ့အတွက်ကြောင့်မလို့အခုကိုကျွတ်ွနဲ့အစိမ်းကိုအနှံငယ်ပဲရောပြီးတော့မှကြော်မှဖြစ်ပါတယ်ဒီနိုင်ငံကဒီလိုကျွတ်ွအကြီးကြီးတွေကကျွတ်အောင်ကြော်ဖို့အတွက်အဆင်မပြေတဲ့ကျွတ်ွနေဖြစ်ပါတယ်ဒါကြောင့်မလို့အခုဒီကြော်ပြီးတာအသင့်ကြော်ပြီးတာကျွတ်ွကိုပဲအဓိကထားပြီးသုံးမှဖြစ်ပါတယ်ရိုးစားလေးကတော့ကျွတ်ွန်ရဲ့မွေးတဲ့အနံ့ကိုလိုချင်လို့ထည့်ကျော်ပေးတာဖြစ်ပါတယ်။ပုံမှန်အိမ်မှာမိမိအိမ်မှာဘာသာချောင်းကျော်မယ်ဆိုလို့ရှိရင်တော့ဒီကျွတ်ွန်လေးကိုမိမိဘာသာကျော်တာကတော့အကောင်းဆုံးဖြစ်ပါတယ်။မွေးပြီးတော့မှအရာကလည်းကောင်းပါတယ်။ဒီမှာကတော့အလွယ်တကူကျော်ပြီးတာဟုတ်လားဝယ်သုံးရတာဖြစ်တဲ့အတွက်ကြောင့်မလို့ ready made ကျော်ပြီးရတဲ့ကိုအသုံးပြုတာဖြစ်ပါတယ်။ဒီလိုကျွတ်ွန်ကြီးကိုလည်းကြော်ပေးမယ်ပြီးလို့ရှိရင်ကျွတ်ွန်ဖြူကိုလည်းကြော်ပြီးတော့မှဆယ်ယူပြီးတော့စီစစ်ပေးပေးထားမှဖြစ်ပါတယ်ကျွန်မကဘာလို့ချောင်းကြော်ထဲမှာပြင်းတော့တဲ့ရွက်ကိုနည်းငယ်ရောပေးမှဖြစ်တဲ့အတွက်ကြောင့်မလို့အခုကျွတ်ွန်ကြော်ကိုဆယ်ထုတ်ပြရနဲ့ပြင်းတော့တဲ့ရွက်ကိုစီတတ်ပါမယ်ဒီမဲရာကို6နေအောင်ခုလိုလိမ့်ပြီးတော့မှမီးအေးလေးနဲ့လှုပ်ပြီးတဲ့အခါမှာတော့ဒီမဲရာလေးကအခုလိုမွမ်းမွလေးနဲ့အကုန်လုံးရေလဲ6တလောက်ဖြစ်နေပါပြီခုလိုအချိန်မှာကျွတ်ွန်ချော်ထားပြီးသားစီကိုဒီတဲ့ကိုရောထည့်ပြီးတော့မှဒီမဲရာမြင်လေးတွေကိုဒီကျွတ်သွားအောင်လို့စက်ကြော်ပေးမှဖြစ်ပါတယ်ကိုငြုတ်ဒီထဲကြော်ပေးရတဲ့ဒီအမဲသားကြော်တဲ့အိုးထဲမှာပဲငြုတ်ဒီကိုထဲကြော်ပါမယ်အသားလေးတွေကိုဘေးကိုခနာပို့ပြီးတော့မှအလယ်မှာစီနေငယ်ထဲပါ
ีวีสโลเชนเนาะไอเดียเลมาเป็นงิ้วดีกูเทจอบีมาเจ็บปานเองงิ้วดีก็รอมีมินิตเดะสักนิดเท่าเทบีรอมาจอบีหน่อยมาเลยเอากูลงงิ้วดีจอมีวีวีสโลเชนเนาะยันฮาร์เดดีเมราดีเนี่ยก่อนลงต่อมาวีบีรอมาจุนว่าลาเรที่สักจอบีมาเจ็บปานเองกูรู้อาตาจอดทำอะไรเลยชาวบีรอมามัวลาบีสโลเชียนเนาะอาเต็นจอดทำบีจ้าจะต้นผิวจอดจะต้นนี้จอดเนี่ยยันเอาแต่ยันดูกูยอบไปบ้างเมยันเอาแต่ยังการอมีมีใจในตาลุชินยอบไปไหนมาเลยมีใจลุชินเลยมาเทไปเนี่ยบีเราไหนมาเลยหลงจะต้นนี้จะต้นผิวเนี่ยเดี๋ยวเราจะยกเลยดิเทบีบีโซโลเชียนเนาะอาหลงตะมาเอาหมวยไปบ้างเมื่อเราโก้เปียวปีรอมาตุยเปียวอยู่ข้างแต่ถ้าเราพิจารณาจำมันรู้ตุยนักโก้โชว์ยาดากองลงอันเนี่ยตาเนี่ยมาชี้นี่วิธีพิจารณาจำมันรู้ยาดาโก้ถ้าเทียบมันรู้รอบาบุดีเนี่ยมาจะโชว์เลยเนตแต่โซโลชีเห็นจมงดูเห็นขมงดูเทเชนเลยเทบีไหนมาเลยจะมารอมาเทบ้างฮัลโหลตั้มมาตัวบีโซโลชีเนาะลองว่าเอรวาเอที่เอแคมบิโรมาเลลงเนี่ยบูเรมาเทบิโรมามีมีโลโซโลแต่กันต้องสาวไหนมาวิ